ကိုရဲ့အခုကောင်မလေးနဲ့မလိုက်ဘူးဆိုလို့ရှိရင်တော့မှနောက်ကြီးသားရရင်ပေးလို့ရတာပဲအကိုရဲ့ဝယ်သွားလိုက်ပါနော်အကိုရဲ့ရှင့်နောက်ရေးစားတော့ဒီနိုင်ပေးအောင်မယ်ပေါ့လေမဒီဆိုင်နိုင်လေးရလှရင်တော့မကြည့်ပါဦးကြောက်ကလေးရတယ်လုံးဝလက်နေရပဲမင်္ဂလာပါရှင်ကိုတို့ကြွပါနော်ဘယ်နိုင်လေးမှပြပြရမသိဘူးနော်ဘေဘီဘယ်နိုင်လိုချင်တယ်ကြိုက်တာယူနော်တဆိုင်လို့လိုချင်လားတဆိုင်လို့ယူလို့ရနော်ပတ်စံဆိုတာမမွားကိန်းနဲ့တတာပဲဟုတ်အမဘယ်နိုင်လေးပြပြရမလဲနော်အမကိုဒီနိုင်လေးပြပြတယ်ဟုတ်အမဒီနိုင်လေးကလေမင်းလေးနိုင်တလုံးနဲ့ဆိုလို့ရှိရင်2သိန်းဝန်းကျင်ပေါ့နော်ယောက်ျားလေးနဲ့ကပေယူမယ်ဆိုလို့ရှိရင်တော့4သိန်းဝန်းကျင်လောက်ပဲကြာမှာအမဒါပဲလားနည်းနည်းလေးဘေဘီဟိုဘက်ကဟာလေးယောက်ျားလေးဝယ်လေးယူလိုက်နော်ဘေဘီနဲ့ကိုနဲ့နော်ကပယ်ဝစ်လေးဝယ်ပြီးတော့အပြင်သွားကြတယ်ဟုတ်အဲ့ဆိုရှင်အမကိုဒါလေးထည့်ပေးနော်ညီမလေးဟုတ်အဲ့ဆိုဒါလေးထုတ်ပေးလိုက်မယ်နော်ရရပါတေးပါပြီမနေ့ကဘောင်းမီလေတော့ငါရဲ့ပတ်စံစပွဲပေါ်မှာတင်နေတာဟာခုပတ်စံပါမလားဒီပါလာလို့ဒီကျွတ်ပဲရှိဟာဒုက္ခပဲစိုင်မတော့အဆက်ချက်ကိုမချစ်ပါဘေဘီဟိုမောင်ပတ်စံပါမလားဘူးအိမ်မှာချခဲ့ဟာရှင်ပတ်စံပါမလားဟုတ်လားအေးမပါဘူးပါမလာဘူးဆိုတာလေမင်းကမဝယ်ပေးချင်လို့ကွာနော်မင်းကငါ့ကိုချစ်တာလားပတ်စံကိုချစ်တာဟမ်အခုနိုင်ဝယ်ဖို့လာမှာဒီဆိုင်မှာဈေးကြီးဆုံးနိုင်မင်းကရွေးတယ်ဆိုတော့ဒီမှာရှင်ကျမကိုပတ်စံမတယ်လာပြောနေနော်ရှင်မဆူဆာပြောကြကြိုက်တာယူဆိုဆိုင်လို့လူရင်လားဆိုင်လို့ယူလို့ရကျမဆော်ကနာမထိုးနဲ့နော်ခုကြောင့်နိုင်လေးဝယ်ပေးကိစ္စဖြစ်ပြက်နေလိုက်တာရတယ်ဒီနိုင်လည်းမြူရှင်မနိုင်ကျမမပြေးခြင်းဘူးရှင်နဲ့လည်းပတ်သက်မှုပြက်မယ်ရှင်နဲ့အေးပြက်ကွာနော်မင်းကလည်းမွယ်ပေးလိုက်အမရဲ့အမလည်းအဲ့လိုမလုပ်ပါနဲ့အကွာစနေရနေမှာပါဒီနိုင်လေးအမနဲ့တိတ်လိုက်တာအမရဲ့အကိုကလည်းအမကိုအဲ့လိုမပြောပါနဲ့အမလှလို့လှနေလိုက်တာလေးရွေးတာပါအကိုရဲ့မယူနဲ့ကွာနော်မင်းကလည်းငါဝယ်မပေးဘူးပတ်စံလည်းပါမလားမွယ်ပေးကွာမလေးယူတော့ယူထားလိုက်တော့အကိုရဲ့အဲ့လိုမလုပ်ပါနဲ့ညီမစေးတာကပြည့်မှာညီမစေးတာကပြည့်မှာဟုတ်ပါအကိုရဲ့နိုင်ရအကြာကြီးခံတာလေအကိုရဲ့အခုကောင်မလေးနဲ့မလိုက်ဘူးဆိုလို့ရှိရင်တော့မှနောက်ကြီးသားရရင်ပေးလို့ရတာပဲအကိုရဲ့နောက်ကြီးသားရရင်ပေးလို့ရတာပဲအကိုရဲ့ဝယ်သွားလိုက်ပါနော်အကိုရဲ့ရှင့်နောက်ရေးစားတော့ဒီနိုင်ပေးအောင်မယ်ပေါ့လေရတယ်အခုယူပြီးပေးလိုက်ကျမမယူရှင်နဲ့လည်းပြက်မယ်အေးဝယ်ပေးမယ်ကွာမင်းကလည်းလက်ပြတ်ပြီကွာဒါလေအဲ့စေးတာကလေးတော့သွားပါပြီခုခေတ်ကလာလဲခတ်ပါရဲ့တွဲရပြက်တာများဖင်းစားရတောက်လို့ပဲတော်ပါသေးရဲ့ဘေဘီရဲ့မောင်ရှက်ပွဲတော့မလို့ဘေဘီကတိတ်ဆောင်ကောင်းလာမယ်နော်ဘေဘီကတိတ်ဆောင်ချစ်ချင်တာဟုတ်ပါပြီဒါမဲ့ဥစားတော့နောက်ဆိုတခြားထည့်လာခဲ့နော်အဲ့နိုင်ကြီးကဘေဘီတကယ်ကြိုက်တာဟုတ်ပါပြီမနေ့ပြန်မောင်တခြားထည့်လာနော်တော်ပြီတော့